ကျွန်တော်မွေးမွေးချင်းပဲမိဘတွေကအတိုက်ထဲကနေကန်ထုတ်လိုက်ကြတယ်သူတို့ကကျွန်တော်ကိုအနားယူစေခြင်းယုံတင်မကပဲနောက်ဆုံးမှာကမ္ဘာအနေနဲ့ရှိဆုံးမိစ္ဆာကူတဲ့ကိုပါပြစ်ချခဲ့ကြတာအကြောင်းရင်းကကျွန်တော်နဲ့ကျွန်တော်အကူကနှစ်ပေါင်း100မှာတစ်ခါမှမရှိဘူးတဲ့အနှစ်နှစ်ခုပါတဲ့ဥကမွေးလာလို့တဲ့ဒီလိုမွေးလာရင်ထိတ်ဆုံးကစတင်ရမယ်လို့ထင်ခဲ့ပေမဲ့ကျွန်တော်မှားသွားတဲ့ငကားတွေကြားမှာတတိုက်ကိုတားတစ်ကောင်ပဲမွေးမြူကြတာအားနေတဲ့ကောင်ကအစားခံရတာဟာသဘာဝတရားရဲ့နေရာမှာပဲကျွန်တော်မိဘတွေကကျွန်တော်ကိုစားဖြစ်တဲ့အထိမရက်ဆက်ခဲ့ပေမဲ့အနားယူဖို့တခြားလမ်းတစ်ခုကိုပို့ပေးလိုက်ကြတယ်အကိုအတွက်ဆိုတဲ့ခေါင်းစဉ်တက်ပြီးတော့ပေါ့အညာလုံးစဉ်းစားပြီးတဲ့နောက်သူတို့ကျွန်တော်ကိုအနေရရှိတဲ့ကူတွေပြစ်ချလိုက်တယ်ဒီနေရာမှာအစင်မြင့်မိစ္ဆာတွေကြီးစိုးနေတာပြီးတော့ကျွန်တော်ရဲ့မင်းချက်သေးတဲ့အနီအောင်မက်တွေကသူတို့အတွက်တော့တကယ်ကိုအစင်မြင့်စားပွဲပဲဒါကြောင့်အဖေနဲ့အမေကဒီနေ့မှာကျွန်တော်ကတုံးပေါ်ထိတ်ကွက်ဖို့ပြန်လာမှာကိုလုံးဝမစိုးရင်ခဲ့ကြဘူးတကယ်လဲသူတို့တွေးတာမှန်ပါတယ်အဲ့ဒီချအိမ်မှာကျွန်တော်ရဲ့တိုက်ခိုက်နိုင်စွမ်းကတူညပဲအသက်ရှင်ဖို့တော့မဖြစ်နိုင်တဲ့လောက်ပဲလေကျွန်တော်ကတော့ကိုလုံးတေးသေးလေးနဲ့ပုံကွယ်ပြီးအစင်းမြင့်မိစ္ဆာတွေကိုရှောင်ခဲ့ရတယ်ဒါပေမဲ့အစားနဲ့ရေမရှိပဲကြာလာတော့ကျွန်တော်အသက်ကတဖြည်းဖြည်းအလင်းပြောက်တော့မဲ့အခြေအနေရောက်လာပြီးအဲ့ဒီလိုငက်ပြက်ပြီးတစ်ခုခုကိုအသေးအတန်ရှာနေတော့မှပဲမှောင်မဲနေတဲ့ဘူးတွေကနေချင်းဆုပ်ဆုပ်လုံးနယ်လေးတစ်ခုရလာတဲ့အနံ့ကဆူရှာပြီးနည်းနည်းတော့ထူးဆန်းတယ်ဒါပေမဲ့ကျွန်တော်ရဲ့ငကားဗီဇကဒါဟာအစားအစာဆိုတာသိနေတယ်ငကားနှာခေါင်းကပဲဒီအနံ့ကိုရနိုင်တာလေအဲ့ဒီအချိန်မှာအနေရကိုမတွေးနိုင်တော့ဘူးလိုင်းကောင်းတွေနဲ့တိုးဝင်ရှာလိုက်တော့အနံ့ထွက်လာတဲ့နေရာကိုတွေ့သွားတယ်အဲ့ဒါကမြေနိမ့်ပိုင်းမှာရှိတဲ့လုံဝန်းတဲ့ကူတစ်ခုပဲအဲ့ဒီမှာပေ60လောက်ရှိတဲ့ငကားကြီးတစ်ကောင်ခွေအိတ်နေတယ်ရိုးရိုးငကားမဟုတ်ဘူးနော်ငါချီလိုက်ရုံနဲ့ကျွန်တော်ကိုအနားယူစေနိုင်တဲ့အဆင့်28မြေငကားမျိုးစိတ်ပဲအနံ့ရတဲ့နေရာသားမှာကျွန်တော်ရွယ်မြေငကားလေး3-4ကောင်ကသူတို့အမေရဲ့နှုတ်ကိုဝိုင်းဆုပ်နေကြတာတွေ့လိုက်ရတယ်မြေငကားတွေကငကားစစ်မဟုတ်ပေမဲ့သူတို့မှာငကားတွေ့ပါတယ်အရေးကြီးဆုံးကကျွန်တော်လည်းသူတို့နှုတ်ကိုတောက်လို့ရနေတာပဲအရေးတွေကိုအသုံးချပြီးမြေငကားကြီးရဲ့ဘိုက်အောက်ကိုတတိထားပြီးတိုးဝင်သွားခဲ့တယ်မြေငကားလေးကောင်ကိုအနီးကမြင်လိုက်ရတဲ့အချိန်မှာခဏတော့တုံဆိုင်သွားမိတယ်တော်သေးတာကသူတို့ကခုမှမွေးထားတာဆိုတော့မျက်လုံးမကွင်းကြသေးဘူးဒါကြောင့်ခိုးစားနေတာကိုအမိဖန်ခံရမှာမကူရတော့ဘူးမြေငကားကြီးတတိမပြုတ်မိတာတေချာပြီးဆိုတာနဲ့စာလောင်မှုကိုမတားဆီးနိုင်ပဲအများမရဆုပ်ပစ်လိုက်တော့တာပဲအိတ်တော်နေတဲ့မြေငကားကြီးကတော့ချက်ချင်းစဝေးစွာဖြစ်သွားပုံရတယ်ဘယ်ကလေးကဒီလောက်အားရပါရဆုနေတာလဲလို့တွေးနေမှာပေါ့ဒါပေမဲ့ကလေးကအစားကောင်းတာမိခင်တိုင်းသဘောကျတာပဲလေမိခင်ဗီဇကြောင့်ပဲသူမကကလေးတွေကိုအနောက်ရှက်မပေးပဲမျက်လုံးတောင်မခွင်းခဲ့ဘူးတို့တွေပိုက်ထဲရောက်သွားတာနဲ့အမျှအေးဆက်နေတဲ့ကျွန်တော်ကိုလေးထဲမှာနှွေးထူတဲ့ခံစားချက်တွေပြည့်လာပြီးအဆင့်တွေတရိပ်ရိပ်တက်လာတော့တာပဲဒီဘေးကလွတ်လာလို့လားဒါမှမဟုတ်မြေငကားကြီးရဲ့အငွေ့သက်ကြောင့်မှမသိဘူးစိတ်နဲ့ရော့သွားတာနဲ့ကျွန်တော်မောက်ခုံကြီးအိပ်ပျော်သွားတော့တယ်ဘလောက်ကြာအောင်အိတ်လိုက်မိလည်းမသိဘူးလေဘင်းကစူးခနဲ့နာကျင်မှုကိုခံစားလိုက်ရလို့လန့်နိုးလာခဲ့တဲ့အဲ့ဒီမှာတင်ကျွန်တော်တကူလုံးစာထက်ကြီးတဲ့ဒေါင်းလိုက်မြက်တင်ငယ်ကြီးကရှေ့တက်မှာရောက်နေပြီးဒေါသထွက်နေတဲ့ညီနဂါကြီးရဲ့မျက်လုံးတွေကိုကြည့်ပြီးကျွန်တော်လုံနိုင်တာဆိုလို့အနားယူရတဲ့အခါတိတ်မနာအောင်မြန်မြန်လေးဝါစားပေးပါလို့ဆူတောင်းနေုံပဲခြေလက်တွေကိုချုပ်ထားပြီးမျက်လုံးမိတ်ကကန်ကြမာကိုအနံ့လိုက်တယ်ဒါပေမဲ့အကြာကြီးစောင့်နေရအောင်ဘာမှဖြစ်မလာဘူးမျက်လုံးဖွင့်ကြည့်လိုက်တော့မြေနဂါကြီးကကျွန်တော်ကိုမကြည့်တော့ဘူးသူမကကောင်းလဲသွားပြီးမြေနဂါလေးကောင်ကလည်းလို့ဆိုနေကြတယ်ကျွန်တော်ကိုပြန်ကြည့်တဲ့သူမရဲ့မျက်လုံးတွေကတော်တော်လေးရှုပ်ထွေးနေပုံပဲဒေါသဖြစ်ရာကနေတနာသွားတယ်ပြီးတော့မှလက်လျှော့လိုက်တဲ့ပုံစံမျိုးဖြစ်သွားတာနောက်ဆုံးမှာတော့တပြင်းတစ်ချက်ချပြီးကျွန်တော်ကိုတခြားကလေးတွေနားမှာအသားလေးပြန်ချပေးခဲ့တယ်ကျွန်တော်တုံးလုံးသွားမိတယ်ကြည့်လိုက်တော့လေမြေနဂါကြီးကကျွန်တော်ကိုပြီးမဆိုင်တော့ပဲဟောက်ပြီးပြအဲ့သွားပြီးမျက်လုံးပွင့်ခါစာမြေနဂါလေးတွေကတော့အကိုအစ်ကိုကျူးစိုးနေကြတယ်လို့ပဲကျွန်တော်ကိုဝိုင်းပတ်ပြီးခွေးပေါက်လေးတွေလိုနန်းလိုက်ရှာနဲ့ရက်လိုက်လုပ်နေကြတယ်အမေကဒီလိုရုပ်ဆိုးတဲ့ကောင်ကိုတကယ်ပဲမွေးစားတော့မှလားသူကတခြားကဘာကပုတ်တင်မျိုးနဲ့တူတယ်လို့သူတို့ပြောနေကြတာအနားရောက်မှသိလိုက်ရတာကသူတို့ကျွန်တော်ကိုအတင်းပြောနေကြတာပဲဒါနဲ့ကျွန်တော်ကပါဆက်ဖွင့်ပြီးဟောက်လိုက်တော့၄ကောင်လုံးကြောက်ရွံ့လို့ဖြစ်သွားကြတယ်ကျွန်တော်စကားပြောနိုင်လိမ့်မယ်လို့သူတို့မထင်ထားကြဘူးလေကျွန်တော်ကိုယ်တိုင်လည်းအဆင့်တက်လာတာနဲ့စိတ်ချင်းဆက်သွယ်နိုင်တဲ့စွမ်းရည်ရလာမယ်လို့မမျှော်လင့်ထားဘူးမိစ္ဆာစကားကိုနားလေရုံနဲ့မကပဲတခြားမိစ္ဆာတွေကလည်းကျွန်တော်စကားကိုနားလေသွားကြပြီးအဲ့ဒီလိုနဲ့အဲ့ဒီကူထဲမှာ3ရက်လောက်အေးအေးဆေးဆေးဖြတ်တန်းခဲ့တယ်အဲ့ဒီအတော်တွင်းမှာကလေးတွေနဲ့တော်တော်လေးခင်သွားတယ်သူတို့ကကျွန်တော်ကိုအမြဲနှိမ်ပြီးပြောတတ်ကြပေမဲ့ကျွန်တော်သိငယ်ပြီးရုပ်ဆိုးနေလို့ဆိုပြီးတော့ဘယ်တော့မှအနိုင်မကျင့်ကြဘူးအိတ်တိုင်းလည်း၄ကောင်လုံးကကျွန်တော်ကိုဝိုင်းပြီးအိတ်ကြတာတခုခုဆိုရင်သူတို့ကအရှိကနေချက်ချင်းကာကွယ်ပေးတယ်လူတစ်လေးနောက်မှာပဲနေအတန်မထွက်နဲ့အလုံးမရှုံနဲ့လို့အမြဲအော်နေတတ်ပေမဲ့တကယ်တော့သူတို့ကသစိမ်းဖြစ်တယ်ကျွန်တော်ကိုတန်ရောစင်အပြည့်နဲ့ကာကွယ်ပေးနေကြတာသူတို့ရဲ့အချက်လက်တွေကိုကျွန်တော်ခိုးကြည့်လိုက်တော့သူတို့ကကျွန်တော်ထက်အများကြီးအားနည်းနေတာတွေ့ရတယ်ဒါပေမဲ့ကျွန်တော်ဒါကိုထုတ်မပြောပဲဒီတိုင်းပဲနေလိုက်ပါတယ်ကျွန်တော်ကရှားပါတဲ့စူပါမိတ်ဆာဆိုတော့အဆင့်တက်ကသူတို့ထက်အများကြီးညံတယ်ဒီရက်ပိုင်းတွင်းမှာတင်အဆင့်9အထိရောက်သွားပြီးမြေနဂါညီလေးတွေကတော့အဆင့်4မှာပဲရှိသေးတာသူတို့နဲ့အတူနေရင်းနဲ့ဒီမြေနဂါမိသားစုကိုကျွန်တော်ရဲ့မိသားစုအစ်စ်လို့မြင်လာမိတယ်ဘာပဲဖြစ်ဖြစ်ကျွန်တော်ရဲ့နဂါမိဘအရင်းတွေထက်တော့အစပေါင်းထောင်ချီတာပါတယ်နောက်တရားစရာတစ်ခုပဲရှိတာကအဲ့ဒီအချိန်ထိမြေနဂါအမေကြီးနဲ့စကားကောင်းကောင်းမပြောရသေးတာပဲကျွန်တော်အရင်နှုတ်ဆက်ရင်တောင်သူမကတစ်ချက်ပဲလှမ်းကြည့်တတ်တယ်သစိမ်းတယောက်အနေနဲ့ပဲသဘောထားနေတော့မဲ့ဘဝကဒီလိုပဲဆက်သွားမယ်လို့ထင်ထားပေမဲ့နောက်တစ်နေ့မနက်မှာတော့အဆင့်3 အဆင့်5ရှိတယ်ကိုလိုမိတ်ဆာတကောင်ရောက်လာပြီးအေးချမ်းမှုကိုဖျက်ဆီးပစ်လိုက်တော့တာပဲ